ကျွန်တော်တို့မြန်မာနိုင်ငံဟာဆိုရင်ပြင်ဘောလုံးအားကစားနည်းကိုအရန်ယူသွားကြတဲ့နိုင်ငံတွေမှာတနိုင်ငံမှာမြန်မာအားကစားထဲမှာဘောလုံးဟာနံပါတ်1ဖြစ်တနိုင်ငံလုံးကပြည်သက်တွေအားပေးကြတာလဲအားလုံးအသိပါဒါပေမဲ့ကျွန်တော်တို့ရဲ့မြန်မာလက်ရွေးစင်အသင်းကတော့နိုင်ငံတကာပြိုင်ပွဲကြီးတွေရောက်တိုင်းရှုံးနိမ့်မှုတွေများစွာနဲ့ပဲပြန်လာခဲ့ရတာအချိန်ပေါင်းများစွာရှိလာခဲ့ပါပြီလက်ရှိမှာလည်းမြမလေရွေးစင်အသင်းရဲ့နီးပြပြောင်းလဲတွေကိုလည်းကျွန်တော်တို့ထပ်ပြီးတွေ့မြင်ရတော့မှာပါဒါကတော့လက်ရှိမြမလေရွေးစင်အသင်းရဲ့နီးပြချုပ်ကိုပြောင်းလဲပြီးတော့နောက်ထပ်နီးပြတူနဲ့အစားထိုးမှာဖြစ်ပါတယ်အာရှမှာတစ်ချိန်ကအောင်မြင်မှုရခဲ့တဲ့မြမလေရွေးစင်အသင်းဟာဆိုးဝါးတဲ့ရလဒ်တွေကြောင့်နီးပြချုပ်ဖြစ်တဲ့ရာဒူလိုဗစ်ကိုရာဒူကထုတ်ပယ်လိုက်ပြီးဖြစ်ပါတယ်မြမနိုင်ငံဘောလုံးဖွဲ့ချုပ်ကတော့မွန်တီနီဂရိုနီးပြချုပ်နဲ့နှူးသဘောတူစာချုပ်ဖြတ်သိမ်းမှုသဘောတူညီမှုရခဲ့တာဖြစ်တယ်လို့ဆိုပါတယ်ရာဒူလိုဗစ်ကတော့ပြီးခဲ့တဲ့ဧပြီလကမှလက်ရွေးစင်အသင်းရဲ့နီးပြချုပ်ဖြစ်ခန့်အပ်ခံရသူဖြစ်ပါတယ်သူ့လက်ထက်မှာလက်ရွေးစင်အသင်းကထူးထူးခြားခြားတိုးတက်လာမှုမရှိဘဲဆိုးဝါးတဲ့ရလဒ်တွေကိုဇက်တိုက်ကြုံတွေ့ရပြီးကမ္ဘာဖလားခြေစပွဲမှာပါအဆိုးဝါးဆုံးအနေထားတွေနဲ့ရင်ဆိုင်နေရတာပါသူကင်ခဲ့တဲ့၅ပွဲမှာစင်ကာပူတသင်းတည်းကိုပဲခြေဆန်းပွဲမှာ2ဂိုးတကိုးနဲ့နိုင်ခဲ့တာပါ၄ပွဲထိရှုံးထားပါတယ်အဆိုးဆုံးကတော့ကမ္ဘာဖလားခြေစပွဲကန်ခဲ့တဲ့3ပွဲပြီးမှာ3ပွဲစလုံးရှုံးထားပြီးပေးကို10ကိုထိပေးထားရတာပါတိုက်စစ်ပိုင်းကလည်းတကိုးမှမသွင်းနိုင်ပဲအုပ်စုမှာနောက်ဆုံးအဆင့်ကိုရောက်နေတာဖြစ်ပါတယ်မြန်မာအသင်းဟာရာဒူလိုဗစ်လက်ထက်မှာကမ္ဘာဖလားခြေစပွဲအတွင်းမွန်ဂိုလီးယားလိုကိုထက်အဆင့်နှိမ့်တဲ့အသင်းကိုတကိုးကိုမရှိနဲ့ရှုံးခဲ့ပါတယ်ဂျပန်လိုအင်အားကြီးတဲ့အာရှထိပ်သီးအသင်းကိုအင်ကွဲမှာ2ဂိုးကိုမရှိနဲ့ရှုံးနိမ့်ခဲ့ပေမဲ့ကာဂျီစတန်ကို9ဂိုးပြတ်နဲ့ရှုံးခဲ့တာကတော့မြမဘောလုံးပြိတ်သက်တွေအားလုံးဒေါသထွက်နေကြတာဖြစ်ပါတယ်ဒီလိုအနေထားတွေကြောင့်မြမနိုင်ငံဘောလုံးဖွဲ့ချုပ်ကတော့လက်ရှိနီးပြချုပ်နဲ့လမ်းခွဲပြီးတော့မြမလေရွေးစင်အသင်းကိုအရင်ကကင်တွယ်ခဲ့မှုတဲ့ဂျာမန်လူမျိုးနီးပြအန်တိုနီယိုဟေးကိုပြန်လည်ခန့်အပ်ခဲ့ပါတယ်မြန်မာနိုင်ငံဘောလုံးဖွဲ့ချုပ်နီးစနစ်ကော်မတီကတော့ကစားပြီးခဲ့တဲ့ရလဒ်တွေကိုပြန်ပြီးလေ့လာသုံးသပ်ခဲ့ပြီးတော့လက်ကျန်ကမ္ဘာဖလားခြေစပွဲနဲ့အာရှခြေစပွဲတွေအတွက်အန်တိုနီယိုဟေးကိုနီးပြချုပ်ဖြစ်ခန့်အပ်မှာဖြစ်သလိုမြန်မာပြည်သက်တွေရဲ့အချစ်တော်နီးပြဟောင်တူဖြစ်တဲ့ဦးကြည်လွင်ကိုလည်းလက်ထောက်နီးပြဖြစ်ခန့်အပ်မယ်လို့ဆိုပါတယ်ဦးကြည်လွင်ကတော့မြန်မာ U23 အသင်းကို2015ခုနှစ်စီးကိန်းပြိုင်ပွဲမှာဘောလုံးပွဲအဆင့်ရအောင်ဆွမ်းဆောင်ပေးခဲ့သူဖြစ်ပြီးပြည့်သက်တဲ့ချိုင်းနေတဲ့နီးပြတူဖြစ်ပါတယ်မြမလေရွေးစင်အသင်းကတော့2004ခုနှစ်ကစရင်နိုင်ငံတကာပြိုင်ပွဲကြီးတွေကိုလေရွေးစင်နီးပြတစ်တင်များစွာနဲ့ဝင်ရောက်ရှင်းပြိုင်ခဲ့မှုပါတယ်2004ခုနှစ်မှာတော့ဘူဂေးရီးယားနီးပြအီဗန်ကိုလက်ကတိုင်ဂါဘလားပြိုင်ပွဲကိုဆီမီဖိုင်နယ်ထိရောက်အောင်ဆွမ်းဆောင်ခဲ့တယ်လို့အဲ့ဒီတုန်းကဘိုးဆွဲလောက်တဲ့အထိခြေဆွမ်းမျိုးထိပြတာနိုင်ခဲ့တာပါအဲ့ဒီအသင်းကဆယ်စုနှစ်ကာလတစ်လျှောက်လုံးမြမလေရွေးစင်အသင်းထဲမှာအကောင်းဆုံးနဲ့ဆစ်လုရှားစရာအသင်းဖြစ်ရှိခဲ့တာပါအဲ့ဒီနောက်ပိုင်းမြမလေရွေးစင်အသင်းကို2006ခုနှစ်မှာမြမလူမျိုးနီးပြဦးစန်းဝင်းကင်တွေခဲ့ပြီးမာဒီကပြိုင်ပွဲမှာချန်ပီယံဖြစ်ခဲ့ပါတယ်2009ခုနှစ်မှာတော့ဘရာဇီးလူမျိုးနီးပြမာကိုစ်ဖလိုပါကတာဝန်ယူခဲ့ပြီးနောက်မာဒီကပြိုင်ပွဲကိုဒုတိယရခဲ့ပါတယ်အုပ်စုတွင်မှနိုင်ခဲ့တဲ့မလေးရှားကိုဘောလုံးပွဲမှာ3ဂိုးတကိုးနဲ့ရှုံးခဲ့လို့မာရီကချန်ပီယံဖလားမှာဒုတိယနဲ့သာကြည်နပ်ခဲ့ရတာပါဖလော့ပါဟာမြန်မာ U23 အသင်းကိုစီးကိန်းပြိုင်ပွဲမှာဘောလုံးပွဲထိဆွမ်းဆောင်ပေးခဲ့ပေမဲ့မြန်မာလေရွေးစင်အသင်းကနေထွက်ခွာခဲ့ရပါတယ်အဲဒီနောက်မြန်မာလေရွေးစင်အသင်းကိုကစားသမားဟောင်းတင်မြင့်အောင်ကယာယီကင်တွယ်ခဲ့ပါတယ်အဲဒီနောက်2009ခုနှစ်မှာခရိရှားနီးပြဒရာဂိုမာမစ်ကကင်တွယ်ခဲ့ပြီး2011ခုနှစ်မှာဆာဗီယာနီးပြမီလန်ကတာဝန်ယူခဲ့ပါတယ်2013ခုနှစ်မှာတော့ကျွန်တော်တို့မြန်မာလေရွေးစင်အသင်းရဲ့အဆိုးအဝါဆုံးအနေထားတွေနဲ့ရင်ဆိုင်ခဲ့ရသလိုအိမ်ခွေးမှာကျင်းပတဲ့စီးကိန်းပြိုင်ပွဲမှာတော့ကျွန်တော်တို့အုပ်စုဆင့်ကထွက်ခဲ့ရတာပါအဲ့ဒီတုန်းကကိုရီးယားနီးပြပတ်ဆောင်ဝါရဲ့မြန်မာအသင်းနဲ့မြန်မာ U23 အသင်းဟာအဆိုးအဝါဆုံးထိဖြစ်ခဲ့တာပါ2015ခုနှစ်မှာတော့အသက်20အောက်လူငယ်ကမ္ဘာဖလားပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခွင့်ရအောင်ဆွမ်းဆောင်ပေးခဲ့တဲ့ဂျာမန်လူမျိုးနီးပြဂတ်ဇီဟာမြန်မာလေရွေးစင်အသင်းရဲ့နီးပြချုပ်ဖြစ်လာခဲ့ပေမဲ့2018ခုနှစ်မှာလမ်းခွဲခဲ့ရပြန်ပါတယ်2018ခုနှစ်မှာတော့လက်ရှိနီးပြချုပ်ပြန်ဖြစ်လာမဲ့အန်တိုနီယိုဟေးကမြန်မာအသင်းကိုကင်တွယ်ခဲ့ပါတယ်သူ့ရဲ့လက်ထက်မှာမြန်မာအသင်းရဲ့ကစားပုံအခြေအနေတွေတိုးတက်လာခဲ့ပေမဲ့ရလဒ်ပိုင်းကတော့ထူးထူးခြားခြားပြောင်းလဲနိုင်စွမ်းမရှိလို့သူလဲလမ်းခွက်ခဲ့ရတာပါခုနောက်ဆုံးအနေနဲ့မွန်တီနီဂရိုနီးပြရာဒူလိုဗစ်ကိုပြီးခဲ့တဲ့ဧပြီလကစတင်ခန့်အပ်ခဲ့ပေမဲ့
သူကင်တယ်ခဲ့တဲ့ငါးပွဲစလုံးမှာအသင်းရဲ့ခြေစွမ်းပိုင်းကထူးထူးခြားခြားတိုးတက်လာမှုမရှိဘဲဆိုးဝါးဆုံးအခြေအနေထိရောက်ခဲ့တာပါဆိုတော့မြန်မာလယ်ဝေးစင်တင်ကဒီကြားထဲမှာဦးဆန်းဝင်းတို့ဦးတင်မြင့်အောင်ဦးဇော်ဝင်းထွန်းနဲ့ဦးမျိုးမင်းထွတ်တို့ကိုလည်းယာယီနီးပြအဖြစ်ကင်တယ်ခွင့်ပေးခဲ့ပါတယ်မြန်မာလယ်ဝေးစင်အသင်းရဲ့ဂုဏ်ယူဆောင်အကောင်းဆုံးကာလကတော့ကျွန်တော်တို့ရဲ့ရွှေခေတ်ဖြစ်တဲ့1982ခုနှစ်မြူနစ်အိုလံပစ်ပြိုင်ပွဲမှာအတန်ရှင်းဆုံးဆုရခဲ့တာပါ1968ခုနှစ်အာရှဖလားပြိုင်ပွဲမှာဒုတိယအထိတက်လန့်နိုင်ခဲ့သလို1966နဲ့1980အာရှအားကစားပြိုင်ပွဲတွေမှာချန်ပီယံဖြစ်ခဲ့တဲ့အထိအောင်မြင်မှုတွေရခဲ့တာပါတချိန်ကအောင်မြင်မှုတွေများစွာရရှိခဲ့တဲ့မြမလေယူစင်အသင်းကတော့2004ခုနှစ်မှာတိုင်ဂါဖလားပြိုင်ပွဲနဲ့ဒီဘက်နှစ်တွေမှာအာဆီယံချန်ပီယံရှစ်မှာဆီမီဖိုင်နယ်ရောက်တာကလွဲရင်လေယူစင်အဆင့်မှာထူးထူးခြားခြားအောင်မြင်မှုမရှိတာအလုံးသိပါပြည်သက်တွေအများကြီးမျှော်လင့်ထားတဲ့မြမဘောလုံးလောကဦးဇော်ဇော်လက်ထက်မှာအောင်မြင်မှုတွေရရှိဖို့အများကြီးရုန်းကန်နေရသလိုနီးပြားတွေအများစွာပြောင်းလဲလာခဲ့တဲ့မြမလယ်ရွေးစဉ်အသင်းကတော့ဘလို့တွေရှေ့ဆက်သွားမလဲတချိန်ကအာရှမှာအောင်မြင်ကြော်ကြားခဲ့တဲ့အောင်မြင်မှုမျိုးပြန်လည်ရရှိဖို့ဘာတွေလုပ်ရမလဲကခုချိန်ထိဖြေရှာလို့မရတဲ့ပုံစံတစ်ခုဖြစ်ဆက်လက်ရှိနေတာသိကြပါတယ်ခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကိုကြည့်ရှုအားပေးကြတဲ့ဘလုံးချစ်ပိတ်တဲ့အားလုံးကိုသူပဲကျေးဇူးတင်ကြောင်းပြောရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ဗျာ